Mingla ba chana na meto chi ba Burmese IT community nyama IT community group ga ba na chana phone ni ne computer pin bong pin ni de ko tin cha pe ni de group le ba a di ni chana pya me ousa a do Facebook paw ma ba ma font kong kong ma twei de ousa ba na chana ye a chan ga do phit nai lo shin hwan nin ko ba taw mo lo Google browser le ba taw mo lo ke chi ja da ba Google browser le ko twa nai ba maybe one you know facebook ก็ตั๋วอ๋อ facebook ตั๋วได้คามา तू password เมย์ก็ไม่แม้เมย์แก่ได้คามาย้ายแท้ป่ะย้ายได้คามาบะมาดีโกจนวนวนจริงดีมาบะมาสาตุ้ยบ่ไล่แม้บะมาสาเนี่ยจนสิมาโกโลกั้นละนี่อยู่เป้อเฮาเด้อบะมาสาเนี่ยก้องๆมาป่อบุมาผิดแค่สั่นป่อเฮาล่ะไอ้ขาจ้ะเราอ่ะดีมาบะมาสาไถ่ซ้อมมาจิจิไล่ ဒီမှာဒီတစ်ခုမှကောင်းကောင်းကျွန်တော်ဖတ်လို့မရအောင်ဟုတ်ပြီလားအဲ့တော့ကောင်းကောင်းဖတ်လို့မရတာဒါကြောင့်လဲဆိုတော့ကျွန်တော်တို့ဒီဖောင့်ကြဒါ Google ဘရာဝဇာကျွန်တော်တော့တုံးနေဆိုရင်လိုအပ်မဲ့ဥစ္စာကဒီ Facebook ရဲ့ setting မဟုတ်ဘူး Facebook လေးမှာရှိတဲ့Google Chrome ရဲ့ setting လေးပါအခုကမရှိခဲ့ဘူးဟေ့ဆိုလို့ရှင်လဲအင်တာနက် ROME Chrome လို့ရိုက်ထည့်လို့ရှိရင်အဲ့ဒီမှာကျွန်တော်တို့ Google Chrome ကို download တက်လုပ်လို့ရတယ်။မ download လုပ်ပြီးတော့ install လုပ်ပါ install ပြီးွားတာနဲ့ Google Browser နဲ့အခုလိုမျိုးတက်လာပါနော်တက်လာလို့ရှိရင် Facebook ဆိုတဲ့ဟိုရောက်ပြီ။ဘာမှစာကမှမပေါ်ဘူး။မပေါ်တော့ကျွန်တော်လောက်ရမှာဒီ Google Chrome ရဲ့ setting ပေါ့နော်ဒီမှာကျွန်တော်နှိပ်ပြထားတယ်တွေ့တယ်နဲ့တွေ့တယ်။ Google Chrome setting ကိုသွားပြီးတော့ကျွန်တော်က setting လေးကိုသွားနှိပ်ပါ နေပြီးွားတဲ့ခါကျရင်ဒုတိယဆင့်မှာဒီမှာ Open Chrome Web Browser Open Chrome Web Store ဆိုတဲ့ဥစ္စာလေးတွေ့မယ်ဒီ Themes လေးရဲ့အောက်မှာအဲ့ဒီ Themes အောက်မှာ Open Chrome Web Store ကိုနှိပ်ပါအဓိကတော့ Web Store ပေါ့နော်ဒါ Web Store ရောက်လို့ရှိရင်ဒီထဲမှာ Burmese Font လို့ရိုက်ထည့်ပါ Burmese Font Burmese Font ဒါမျိုးရိုက်ထည့်ပါ ရိုက်ထည့်ရင်ဒီမှာ Google Font Tagger ကိုတွေ့ပါလိုက်မယ်တွေ့တဲ့ခါကျရင်ဒီကောင်လေးကိုကျွန်တော်တို့က Add to Chrome လို့သူ extension လေးကိုနှိပ်ပါနှိပ်လိုက်လို့ရှင်ဒီရဲ့ extension program လေးကို Google Browser ထဲထည့်မလားလို့မေးလာပါတယ်မေးတဲ့ခါကျရင် Add extension လို့နှိပ်ပါနှိပ်လိုက်လို့ရှင်ဒါပါပဲပြီးသွားပါပြီပြီးသွားတဲ့ခါကျရင်ကျွန်တော် Facebook ကိုပြန်သွားတော့ဒီမှာတော့မြင်နေရပါကြလို့ဆိုတော့အခုမှ install လုပ်ပြီးတော့သူကမရောက်သေးတော့ကျွန်တော်တို့ဒီ refresh button လေးဟိုလက် web အဆုံးထဲမှာဒီ icon လေးကိုပြန်နှိပ်လိုက်ပါနှိပ်လိုက်လို့ရှင်ကျွန်တော်တို့ခုနတွေ့တဲ့ဗမာစာကကိုလိုကံကမဖြစ်တော့ဘဲနဲ့ကောင်းကောင်းမွန်မွန်ရောက်လာတင်ပြီလို့ကျွန်တော်ထင်တာဗမာစာလာစမ်းဗမာလည်းဗမာစာလေးအေးဒီမှာတွေ့ပြီဒါကောင်းမိုင်းနေငင်းငင်းကြီးဘလာဘလာဘလာ ဆရာဗမာစာကိုကျွန်တော်ကောင်းကောင်းဖတ်လို့ရပါပါပြီခင်ဗျာကဲကျွန်တော်ရဲ့ tutorial ကတော့ဒီနေ့ကတော့ဒါပါပဲဗျာဆိုတော့ကျွန်တော်ရဲ့ video လေးကအသုံးဝင်ခဲ့တဲ့ဟေ့ဆိုလို့ရှိရင်ကျွန်တော်မြန်မာ IT community ဝါနာ Burmese IT community group လေးကိုနှိပ်ပေးပါပြင်ချင်တဲ့ video လေးတွေကိုလည်း like ကြည့်ကြည့်ပါအကြိမ်ပြီး phone ပြင်တတ်ချင်တဲ့ computer ပြင်တတ်ချင်တဲ့ဟေ့ဆိုရင်တော့ အဲ့မှာ tutorial တစ်ခုလုံးရှိပါတယ်ကျွန်တော် channel ကြည့်တဲ့အတွက်ကျေးဇူးတင်ပါတယ် bye